အင်္ဂလိပ် grammar အားနည်းနေလို့စိတ်မညစ်ပါနဲ့တကယ်ကြီး။ဘာကြောင့်လဲဆိုတော့အခု my hobby ကျမရဲ့ဝါသနာဆိုတဲ့အကြောင်းကိုမြန်မာလိုတွေးပြီးတော့အင်္ဂလိပ်လိုရေးပြပေးပါမယ်။ဒီနည်းလေးက speaking ကိုလည်းတိုးတက်စေပါတယ်။ကဲဒါဆိုရင်ဗီဒီယိုလေးကိုစလိုက်တော့မယ်နော်။ကျမရဲ့ဝါသနာကပုံဆွဲခြင်းဖြစ်တယ်။ကျမရဲ့ဝါသနာဆိုတော့ my hobby ဖြစ်တယ်ဆိုတော့ my hobby ကအနည်းဖြစ်လို့ is ကိုသုံးရမယ်။ပုံဆွဲခြင်းက drawing ဆိုတော့ my hobby is drawing ကျမရဲ့ဝါသနာကပုံဆွဲခြင်းဖြစ်တယ်။ကျမပကြီးကားတွေရွေးဆွဲရတာကိုနှစ်သက်တယ်။ကျမဆိုတော့ I နှစ်သက်သည်က love ရေးဆွဲရတာက to draw ပကြီးကားတွေဆိုတော့ pictures ကဲအားလုံးကိုပေါင်းလိုက်မယ်ဆိုရင် I love to draw pictures ကျမပကြီးကားတွေကိုရေးဆွဲရတာနှစ်သက်တယ်။ဘာကြောင့်နှစ်သက်တာလဲဆိုတော့အဲ့ဒါကကျမကိုပျော်ရွှင်စေတယ်။အဲ့ဒါဆိုတော့ it ပြုလုပ်ပေးတယ် make it ကအနေ singular ဖြစ်တဲ့အတွက် make မှာ s ထည့်ပေးရမယ်ဆိုတော့ makes ကျမကိုဆိုတော့ me ပေါ့နော်ပျော်ရွှင်စေတာဆိုတော့ happy it makes me happy အဲ့ဒါကကျမကိုပျော်ရွှင်စေတယ်ပကြီးဆွဲတဲ့အခါမှာဘယ်လိုမျိုးပစ္စည်းတွေကိုသုံးလဲဆိုတော့ကျမကခဲတံနဲ့အယောင်ဆုံးခဲတံတွေနဲ့ပုံဆွဲပါတယ်ကျမဆိုတော့ I ပုံဆွဲတာဆိုတော့ draw ခဲတံက pencils အယောင်ဆုံးဆိုတော့ colors ဖြည့်ဆိုပြီးတော့သုံးထားတဲ့အတွက် with ကိုထည့်ပေးရပါမယ်ဒီတော့အားလုံးပေါင်းလိုက်မယ်ဆိုရင် I draw with pencils and colors ကျမကခဲတံနဲ့အယောင်ဆုံးခဲတံတွေနဲ့ပုံဆွဲပါတယ်အယောင်ဆုံးခဲတံကိုဘလို့နေရာတွေမှာသုံးတာကြိုက်တာလဲဆိုတော့ကျမပကြီးကားထဲမှာမတူတဲ့အယောင်များစွာသုံးရတာကိုကြိုက်တယ်ကျမဆိုတော့ I ကြိုက်တယ်ဆိုတော့ like အသုံးပြုရတာကိုဆိုတော့ to use မတူတဲ့အယောင်များစွာဆိုတော့ many different colors ကျမပကြီးကားထဲမှာဆိုတော့ in my drawings အဲ့ဒီအကုန်လုံးကိုပေါင်းလိုက်ရင် I like to use many different colors in my drawings ကျမပကြီးကားထဲမှာမတူတဲ့အယောင်များစွာသုံးရတာကိုကြိုက်တယ်ပကြီးဆွဲတဲ့အခါမှာဘလို့ပုံတွေကိုဆွဲလိရှိတယ်လဲဆိုရင်ကျမကဒရိစံပုံတွေပန်းပွင့်တွေနဲ့တခါတည်းကျမရဲ့မိသားစုဝင်တွေရဲ့ပုံတွေကိုတော့ရေးဆွဲပါတယ်ကျမက I ဒရိစံပုံတွေဆိုတော့ animals ပန်းပွင့်တွေက flowers ကျမရဲ့မိသားစုဝင်တွေဆိုတော့ my family တောင်မဆိုတော့ even တခါတည်းဆိုတော့ sometimes ဒါကြောင့်အားလုံးကိုပေါင်းပြောမယ်ဆိုရင် I draw animals, flowers and even my family sometimes ကျမကတရိစံတွေပန်းပွင့်တွေနဲ့တခါတည်းကျမရဲ့မိသားစုဝင်တွေပုံကိုတောင်ရေးဆွဲတယ်ပုံဆွဲရတာကဖန်တီးမှုတစ်ခုဖြစ်ပါတယ်ဒါကြောင့်လှပတဲ့အရာတွေကိုဖန်တီးရတာကပျော်စရာကောင်းတယ်ဒီလိုပြောမယ်ဆိုရင်ပျော်စရာကောင်းတယ်ဆိုတော့ it is fun ဖန်တီးရတာဆိုတော့ to create လှပတဲ့အရာတွေကိုဆိုတော့ something beautiful ဒါကြောင့်မို့ it is fun to create something beautiful လှပတဲ့အရာတွေကိုဖန်တီးရတာပျော်စရာကောင်းတယ်ပုံဆွဲတဲ့အခါဘယ်မှာဆွဲပြလဲဆိုရင်ကျမအခန်းထဲမှာအများအားဖြင့်ပုံဆွဲလေးရှိတယ်ကျမဆိုတော့ I အများအားဖြင့်ဆိုတော့ usually ရေးဆွဲတာက draw ကျမအခန်းထဲမှာဆိုတော့ in my room အဲ့တော့အားလုံးပေါင်းလိုက်မယ်ဆိုရင် I usually draw in my room ကျမအခန်းထဲမှာအများအားဖြင့်ပုံဆွဲလေးရှိတယ်အခန်းထဲမှာဘာလို့ပုံဆွဲတာလဲဆိုတော့အဲ့ဒီနေရာကတိတ်ဆိတ်ပြီးတော့ကျမရဲ့ပကြီးကားပေါ်မှာအာယုံစိုက်နိုင်တယ်အဲ့ဒီနေရာ in my room ကိုနန်းစားသုံးတာဖြစ်လို့ it apostrophe it ဆိုတာကတော့ it is ကိုအတူကောက်ရေးထားတာဖြစ်ပါတယ်တိတ်ဆိတ်တယ်ဆိုတော့ quiet ကျမအာယုံစိုက်နိုင်တယ်ဆိုတာက I can concentrate ကျမပကြီးကားပေါ်မှာဆိုတော့ on my art ဒီတော့အားလုံးပေါင်းမယ်ဆိုရင် it's quiet and I can concentrate on my art အဲ့ဒီနေရာကတိတ်ဆိတ်ပြီးကျမရဲ့ပကြီးကားပေါ်မှာအာယုံစိုက်နိုင်တယ်ပုံဆွဲတာကကိုယ့်အတွက်ဘလို့ကောင်းကျိုးတွေရလဲဆိုတာကိုဆက်ပြောပြမယ်
ပုံဆွဲခြင်းကကျမကိုစိတ်အပန်းဖြေစေပြီးတော့ကျမရဲ့စိုးရိမ်စိတ်တွေကိုမီလီယွန်အောင်ကူညီပေးပါတယ်။ပုံဆွဲခြင်းဆိုတော့ drawing ကူညီပေးတာက help ကျမကိုဆိုတော့ me စိတ်ပန်းဖြေစေတာက relax မိလျော့စေတာက forget ကျမရဲ့စိုးရိမ်စိတ်တွေ my worries ဒီတော့အားလုံးပေါင်းမယ်ဆိုရင် drawing help me relax and forget about my worries ပုံဆွဲခြင်းကကျမကိုစိတ်အပန်းဖြေစေပြီးကျမရဲ့စိုးရိမ်စိတ်တွေကိုမိလျော့အောင်ကူညီပေးပါတယ်အဲ့ဒါကကဘာကနေလွတ်မြောက်စေတဲ့ထွက်ပေါက်သေးသေးလေးလိုပါပဲအဲ့ဒါဆိုတော့ ideate ကဲ့သို့သောတူညီသောက like ထွက်ပေါက်သေးသေးလေးဆိုတော့ a little escape ကဘာကနေဆိုတော့ from the war ဒါကြောင့်မို့ it's like a little escape from the war အဲ့ဒါကကဘာကနေလွတ်မြောက်စေတဲ့ထွက်ပေါက်သေးသေးလေးလိုပါပဲကျမရဲ့ပကြီးတွေကိုကျမရဲ့မိသားစုနဲ့တငယ်ချင်းများကိုပြရတာလေးနှစ်သက်ပါတယ်ကျမဆိုတော့ I level ဆိုတော့ also နှစ်သက်တီက like ပြရတာဆိုတော့ to show ကျမရဲ့ပကြီးကားတွေ my drawings ကျမရဲ့မိသားစုနဲ့တငယ်ချင်းများဆိုတော့ my family and friends ဒါကြောင့်မို့ I also like to show my drawings to my families and friends ကျမရဲ့ပကြီးကားတွေကိုကျမရဲ့မိသားစုနဲ့တငယ်ချင်းများကိုပြရတာလေးနှစ်သက်ပါတယ်သူတို့ကကျမရဲ့ပကြီးကားနဲ့ပတ်သက်ပြီးတော့ကောင်းတဲ့အရာတွေပြောကြပါတယ်သူတို့ကဆိုတော့ they ပြောရဲဆိုတော့ say ကောင်းတဲ့အရာဆိုတော့ nice things ကျမရဲ့ပကြီးကားနဲ့ပတ်သက်ပြီးဆိုတော့ about my art they say nice things about my art သူတို့ကကျမရဲ့ပကြီးကားနဲ့ပတ်သက်ပြီးကောင်းတဲ့အရာတွေကိုပြောကြပါတယ်တခါတည်းကျမပကြီးရေးဆွဲနည်းအသစ်တွေကိုလေ့လာဖို့ဗီဒီယိုတွေကြည့်ဖြစ်ပါတယ်တခါတည်းဆိုတော့ sometimes ကျမကြည့်တယ်ဆိုတော့ I watch video ဆိုတော့ videos လေ့လာဖို့ဆိုတော့ to learn ပကြီးရေးဆွဲနည်းအသစ်က new drawing techniques အလုံးကိုပေါင်းလိုက်ရင် sometimes I watch videos to learn new drawing techniques တခါတည်းကျမပကြီးရေးဆွဲနည်းအသစ်တွေကိုပါလေ့လာဖို့ဗီဒီယိုတွေကြည့်ဖြစ်ပါတယ်အဲ့ဒါကကျမကိုပို့ပြီးတော့ကောင်းမွန်အောင်ကူညီပေးပါတယ်အဲ့ဒါကဆိုတော့ ideate ထိုဟာဆိုတာပကြီးရေးဆွဲနည်းအသစ်တွေကိုလေ့လာတဲ့ဗီဒီယိုကိုဆိုလိုတာပါကူညီပေးတယ်ဆိုတော့ help it ကအနည်းဆိုတော့ help မှာ s ထည့်ပေးရပါမယ်ကျမကိုဆိုတော့ me ပို့ပြီးကောင်းမွန်အောင်ဆိုတာက get better ဒါကြောင့်မို့ it helped me get better အဲ့ဒါကကျမကိုပို့ပြီးတော့ကောင်းမွန်အောင်ကူညီပေးတယ်ကျမငယ်ငယ်ကလေးကစပြီးတော့ပုံဆွဲခဲ့တာပါကျမကဆိုတော့ I စတင်နေဆိုတော့ start ငယ်စဉ်ကလေးကဖြစ်တာကြောင့်အတိတ်ကာလသုံးတဲ့အတွက် started ပုံဆွဲခြင်းဆိုတော့ drawing ကျမငယ်ငယ်ကလေးကဆိုတော့ when I was young ဒါကြောင့် I started drawing when I was very young ကျမငယ်ငယ်ကလေးကစပြီးတော့ပုံဆွဲခဲ့တာပါငယ်ငယ်ကလေးကစသိခဲ့တာဆိုတော့အဲ့ဒါကကျမရဲ့ဝါသနာဖြစ်တာအချိန်အတော်ကြာပါပြီအဲ့ဒါဆိုတော့ it x လို့ရေးထားတာက it has ကိုအတူကရေးထားတာဖြစ်တယ်ကျမရဲ့ဝါသနာဆိုတော့ my hobby အချိန်တော်တော်ကြာပြီဆိုတော့ for a long time ဒီနေရာမှာ for ကိုကြာအောင်ဆိုပြီးတော့ဘာသာပြန်နေဒါကြောင့်မို့ it's been my hobby for a long time အဲ့ဒါကကျမရဲ့ဝါသနာဖြစ်တာအချိန်အတော်ကြာပါပြီကျမရဲ့ပကြီးကားတွေအားလုံးကိုအထူးဖိုင်တွဲလေးထဲမှာတင်ထားပါတယ်ကျမတင်ထားတာဖြစ်လို့ I keep ကျမပကြီးကားတွေအားလုံးဆိုတော့ all my drawings အထူးဖိုင်တွဲလေးထဲဆိုတော့ in a special folder ဒါကြောင့်မို့ I keep all my drawings in a special folder ကျမရဲ့ပကြီးကားတွေအားလုံးကိုအထူးဖိုင်လေးထဲမှာတင်ထားပါတယ်ဖိုင်တွဲလေးထဲမှာတင်ထားတာဖြစ်တဲ့အတွက်အဲ့ဒါကကျမရဲ့အမှတ်တရတွေကိုစုစည်းထားတာနဲ့တူပါတယ်အဲ့ဒါဆိုတော့ it တူရဲဆိုတော့ like ကျမရဲ့အမှတ်တရတွေဆိုတော့ my memories ကျမရဲ့အမှတ်တရတွေစုစည်းထားတယ်ဆိုတော့ a collection of my memories
ဒါကြောင့်မို့ it's like a collection of my memories အဲ့ဒါကကျမရဲ့အမှတ်တရတွေကိုစုစည်းထားတာနဲ့တူပါတယ်ကျမကအနာဂတ်မှာပိုပြီးတော့တော်တဲ့ပကြီးစရာတစ်ယောက်ဖြစ်ချင်ပါတယ်ကျမဖြစ်ချင်ပါတယ်ဆိုတော့ I want to become ပိုပြီးတော့တော်တဲ့ပကြီးစရာတစ်ယောက်ဆိုတော့ a better artist အနာဂတ်မှာဆိုတော့ in the future I want to become a better artist in the future ကျမကအနာဂတ်မှာပိုပြီးတော့တော်တဲ့ပကြီးစရာတစ်ယောက်ဖြစ်ချင်ပါတယ်။ညီကုန်းချုပ်တဲ့အခါမှာတော့လူတိုင်းမှာဝါသနာတစ်ခုရှိတဲ့နယ်လို့ကျမထင်ပါတယ်။လူတိုင်းဆိုတော့ everyone ရှိတဲ့နယ်ဆိုတော့ should have ဝါသနာတစ်ခုဆိုတော့ a hobby ကျမထင်တယ် I think အားလုံးကိုပေါင်းလိုက်မယ်ဆိုရင် I think everyone should have a hobby လူတိုင်းမှာဝါသနာတစ်ခုရှိတဲ့နယ်လို့ကျမထင်ပါတယ်။အဲ့ဒါကဘဝကိုပို့ပြီးတော့စိတ်ဝင်စားပွဲကောင်းအောင်ပြုလုပ်ပေးတယ်။အဲ့ဒါဆိုတာကဝါသနာကိုနန်းစားသုံးထားတာမျိုးဖြစ်တယ်။အဲ့ဒါဆိုတော့ it ပြုလုပ်ပေးတာက make it ကအနေဖြစ်လို့ make မှာ s ထည့်ပေးရမယ်။ဘဝကိုဆိုတော့ life ပို့ပြီးတော့စိတ်ဝင်စားပွဲကောင်းအောင်ဆိုတော့ more interesting ဒီတော့ it makes life more interesting အဲ့ဒါကဘဝကိုပို့ပြီးတော့စိတ်ဝင်စားပွဲကောင်းအောင်ပြုလုပ်ပေးတယ်။ကျမကတခြားသူတို့ရဲ့လက်ရာတွေကိုကြည့်ဖို့မကြည့်ပြခန်းနေသွားရတာလေးနှစ်သက်ပါတယ်။ကျမဆိုတော့ I တခြားသူတွေရဲ့လက်ရာတွေဆိုတော့ other people's work ကြည့်ဖို့က to see မကြည့်ပြခန်းနေဆိုတော့ at exhibition သွားရတာနှစ်သက်တယ်ဆိုတော့ enjoy going to လဲပဲဆိုတာကတော့ also ဒါကြောင့်မို့ I also enjoy going to art exhibitions to see other people's work ကျမကတခြားသူတို့ရဲ့လက်ရာတွေကိုကြည့်ဖို့မကြည့်ပြခန်းနေသွားရတာလေးနှစ်သက်ပါတယ်။ကျမလှပတဲ့အမှုပညာပစ္စည်းတွေကိုမလိုအပ်ပါဘူး။ကျမဆိုတော့ I လှပတော့ကို fancy အမှုပညာပစ္စည်းဆိုတော့ art supplies လိုအပ်တာက need မလိုအပ်ဘူးဆိုတော့အငြင်းသဘောဖြစ်လို့ not ကိုထည့်ပေးရမယ်။ share I နဲ့ဆိုတော့ do ကိုအကူခေါ်ပြီးတော့ do not need အတူရေးမယ်ဆိုရင် don't need ဒါကြောင့် I don't need fancy art supplies ကျမလှပတဲ့အမှုပညာပစ္စည်းတွေကိုမလိုအပ်ပါဘူးရိုးရှင်းတဲ့အရာတွေကပဲကျမအတွက်အဆင်ပြေပါတယ်ရိုးရှင်းတဲ့အရာဆိုတော့ simple ones ဒီနေရာမှာ ones ကလည်း art supplies တွေကိုအစားထိုးပြီးသုံးထားတာဖြစ်တယ်အဆင်ပြေတယ်ဆိုတော့ work fine ကျမအတွက်ဆိုတော့ for me ပဲဆိုတဲ့စကားလုံးလေးသုံးတာဖြစ်လို့ just ကိုထည့်သုံးတယ်အဲ့ဒီခါမှာတော့ simple ones work just fine for me ရိုးရှင်းတဲ့အရာတွေကပဲကျမအတွက်အဆင်ပြေပါတယ်ပုံဆွဲရတာကကျမအတွက်ကျမအကြောင်းကိုစကားလုံးနဲ့မဟုတ်ဘဲနဲ့ဖော်ပြဖို့နည်းလမ်းတစ်ခုဖြစ်တယ်ပုံဆွဲရတာကဆိုတော့ drawing နည်းလမ်းတစ်ခုဖြစ်တာဆိုတော့ is a way ကျမအတွက်ဆိုတော့ for me ဖော်ပြဖို့ to express ကျမအကြောင်းဆိုတော့ myself စကားလုံးနဲ့မဟုတ်ဘဲ without words ဒါကြောင့်မို့ drawing is a way for me to express myself without words ပုံဆွဲရတာကကျမအတွက်ကျမအကြောင်းကိုစကားလုံးနဲ့မဟုတ်ဘဲဖော်ပြရန်နည်းလမ်းတစ်ခုဖြစ်တယ်ကျမကနိုင်ပေါင်းများစွာမပြင်းရည်ပဲပုံဆွဲနိုင်ပါတယ်ကျမဆိုတော့ I နိုင်ပေါင်းများစွာကြာအောင်သုံးနိုင်တယ်လုပ်နိုင်တဲ့သဘောဆိုတော့ can spend hours ပုံဆွဲခြင်းပြုလုပ်မှာဆိုတော့ drawing မပြင်းပဲက without getting bored ဒီလိုဆိုရင် I can spend hours drawing without getting bored ကျမကနိုင်ပေါင်းများစွာမပြင်းပဲပုံဆွဲနိုင်ပါတယ်ကျမကဒီနေ့မှနာမည်ကျော်ကြားတဲ့ပကြီးဆရာတယောက်ဖြစ်လာမယ်လို့မျှော်လင့်ပါတယ်ကျမမျှော်လင့်နေဆိုတော့ I hope ကျမကဖြစ်လာမယ်ဆိုတော့ I can become အောင်မြင်ကျော်ကြားသောပကြီးဆရာတယောက်က a famous artist ဒီနေ့မှဆိုတော့ one day ပေါ့ဒါကြောင့်မို့ I hope I can become a famous artist one day ကျမကဒီနေ့မှနာမည်ကျော်ကြားတဲ့ပကြီးဆရာတယောက်ဖြစ်လာမယ်လို့မျှော်လင့်ပါတယ်ကဲတကယ်လို့တကယ်ချင်းအနေနဲ့ကိုယ့်အိမ်မက်တွေအကြောင်းဘယ်လိုပြောရမလဲဆိုတာမသိဘူးဆိုရင်အခုဗီဒီယိုလေးထဲမှာကိုယ့်အိမ်မက်အကြောင်းကို
မြန်မာလိုတွေးပြီးတော့အင်္ဂလိပ်လိုရေးပြထားပါတယ်။ဒါကိုဝင်ပြီးတော့လေ့လာကြည့်ဖို့အကြံပေးပါတယ်။ကဲဒီဗီဒီယိုလေးကတော့ဒီလောက်ပါပဲရှင့်။ See you all again in the next video. Bye bye everyone.